အောင်သမားကြီးကရှူတပိတ်တာကန်ဆယ်လဲဖောက်ပြီးတော့ရန်ကုန်မနေ့လေဘယ်အောင်သမားကြီးရွှေဆိုင်ပဲဝယ်ဝယ်ရှူတပိတ်တာကန်ဆယ်လဲပြီးမှာလေဗျလူပညာရှင်မီဒီယာတွေကအောင်သမားကြီးရဲ့ဖောက်တယ်ဆိုလို့နေနေရွှေတပိတ်တာပါဝင်ကန်ဆယ်မဲ့အမျိုးပေါင်း60ကျော်တောင်ပေးအောင်မှာဖွေးတာရွှေတပိတ်တာရတယ်ဖွေးတဲ့အိမ်တော့ရွှေပြားရဲ့ပြခင်းပြမတရက်တလာ2018မှာစတင်ဝယ်ယူကြတဲ့အောင်သမားကြီးဖောက်တယ်ကြီးများတို့ကဘသူမှပေးရဘူးခြင်းမရှိတဲ့ရွှေတပိတ်တာနဲ့အခြားစုမဲပေါင်းများစွာကို910လ2018တနင်္ဂနွေနေ့ရန်ကုန်မြို့တော်ဝင်ဂါရန်ဟိုတယ် Grand Bonon အထကြီးမှာချင်းမြင့်ပေးသွားမှာဖြစ်လို့ဝယ်ယူကန်ဆန်းကြဖို့ဖိတ်ခေါ်လိုက်ပါတယ်ရွှေတပိတ်တာရဖို့အခုပဲအောင်သမားကြီးမှာရွှေဝယ်ကြစို့အောင်သမားကြီးစိတ်ရှိနေတယ်နာဘိုနေတိုးရုပ်ရှင်စကားကိုနေညွှန်းမှာတွားရောက်ရိုက်ကူးတဲ့တရုတ်ဆောင်အကယ်ဒမီတမုံမြင့်ဟာကလေးတွေနဲ့ခွဲရတဲ့အတွက်လွမ်းမိမယ်ရုပ်ရှင်ရိုက်တာကိုမစွန့်နိုင်သလိုအားပေးတဲ့ပရိသတ်တွေကိုတန်ဖိုးထားတဲ့အနေနဲ့အခုလိုတွားရောက်ရိုက်ကူးရခြင်းဖြစ်တယ်လို့ဆိုပါတယ်ကိုသားသမီးနာ24နိုင်နေချင်တာပေါ့လေနော်ဟိုတနေ့ကုန်ပြင်ထွက်တနေ့ကုန်တညာလုံးပြင်ထွက်တဲ့ချိန်တောင်ကိုကလွမ်းရတာလေအခုဆိုရင်ဟိုလုံးဝနေသွားတဲ့ခါကျတော့နေညမမြင်ရအောင်ဆိုတော့ဒါကတော့လွမ်းတာပေါ့ဒါပေမဲ့ဘာဖြစ်တာတော့ဟိုအလုံးလုံးရတာပဲဆိုတော့ဒါကြုံတွေ့ရမှာပဲလေပြီးတော့ရုပ်ရှင်ရိုက်တာလည်းကိုယ်လည်းမစွန့်လွတ်နိုင်ဘူးပြီးတော့ကိုယ်ချစ်ခင်အားပေးတဲ့ပရိသတ်တွေကလည်းကိုယ်ဆောင်မြော်နေကြတယ်ဆိုတော့ဟိုသူတို့တန်ဖိုးထားတဲ့အနေနဲ့ရောနောက်ဒါကိုယ့်ရဲ့အသက်မဝန်းကျောင်းလည်းဖြစ်နေရပါဘူးနော်ဆိုတော့ခါကြတော့ဒါအလုံးအနေနဲ့ဒီလိုပဲပေါ့ဟိုစွန့်လွတ်တင်တာတော့လည်းစွန့်လွတ်ရပါဘောကိုလိုချင်တာမျိုးတစ်ခုတည်းတော့လည်းမရဘူးပေါ့လေဒါကိုရွေးချယ်တဲ့အသက်မဝန်းကျောင်းပုံမူတည်ပြီးတော့ကိုကတော့လိုက်ပြီးတော့လိုက်လုံးညီထွေတော့နေရမှာပေါ့ဟုတ်ဘိုနေတိုးစကားကတော့ဒါရိုက်တာစတီးဒွေးမြတာကရိုက်ကူးပုံဖော်နေတာဖြစ်ပြီးဒီစကားမှာတပ်မုံမြင့်တဲ့အတူအကယ်ဒမီတရုတ်ဆောင်နေတို့ထွန်းကိုကိုနေမျိုးအောင်နန်းခင်စရာအခြားသောတရုတ်ဆောင်တွေပါဝင်တရုတ်ဆောင်လာကြပြီးဒီကားထဲမှာသူပါဝင်ရတဲ့ဇက်ကောင်နေရာနဲ့ပတ်သက်ပြီးတရုတ်ဆောင်တပ်မုံမြင့်ကအခုလိုပြောပါတယ်အဓိကတော့ကိုနေတိုးဇက်ပါကိုနေတိုးရဲ့မိမနေရာနေပြီးတော့တရုတ်ဆောင်မှာပါအငယ်ပိုင်းရောအကြီးပိုင်းရောပါပါတယ်အခွားကြီးဖြစ်တဲ့ ठी ပေါ့နော်ဆိုတော့ဟိုလောက်ကလေးတွေတော့ရပါတယ်ဒါပေမဲ့အခန်းကတော့နည်းပါတယ်ဇကားတကားလုံးကျင့်တော့ဇကားကောင်းတကားဇကားကောင်းတစ်ခုပေါ့နော်ဘိုနေတိုးရုပ်ရှင်ဇကားကတော့၃-၄ရက်ခန့်ရိုက်ကူးပြီးဖြစ်ကနေမျိုးကိုထပ်မံတော့ရောက်ရိုက်ကူးသွားမှာဖြစ်တယ်လို့သိရပါတယ်